coronavirus မျိုးစသစ်ကာကွယ်ရန်ငွ Coh ေဝ huh ါရဘောတုံ့ပြန်မှုလွန်ခဲ့တယ်လို့ဝေဖန်ကြတာကြောင့်နောက်တစ်ရက်အကြာမှာနိုင်ငံတကာလေကြောင်းခီးစဉ်များပိတ်ပင်မှုကိုဂျပန်အစိုးရကပြန်လည်ရုပ်သိမ်းလိုက်တယ်လို့ AP သတင်းဌာနကပေါ်ပြထားပါတယ်။ Omicron မျိုးကွဲတစ်ကိုတားဆီးရန်အရေးပေါ်ကြိုတင်ကာကွယ်မှုအနေဖြင့်ယခုလဒီဇင်ဘာလအကုန်ပိုင်းထိဂျပန်သို့လာရောက်မယ့်လေယာဉ်များအကြားကြိုတင်စစ်ဆေးပေးမှပြယူမှုများကိုပိတ်ပင်တဲ့အမိန့်တရားကိုနိုင်ငံတကာလေကြောင်းလုံငန်းများထံသို့ဂျပန်တရီပို့ဆောင်ရေးဝန်ကြီးဌာနကဒီဇင်ဘာလ၁ရက်နေ့တွင်ထုတ်ပြန်ခဲ့ပါတယ်။ အစောပါတာမီးပိတ်ပေမှုတီတင်းကျပ်လို့ပြီးလူများကိုပိတ်ပယ်တဲ့တဘောင်းနဲ့အတူတူပင်ဖြစ်ကြောင်းဝေဖန်အပြစ်တင်တယ်များထပ်ပေါ်လာခြင်းကြောင့်တာမီးမိတ်ကိုပြန်လဲရုပ်သိမ်းကြောင်းအစောပါဝန်ကြီးဌာနကဒီဇင်ဘာလ၂ရက်နေ့တွင်ထပ်မံထုတ်ပြန်ခဲ့ရပါတယ်။အစောပါမူဝါဒအလဲများပြောင်းလဲရခြင်းနှင့်ဂျပန်ပြည်ထောင်စုရဲ့ခေတ်တော်လိုရဲ့ချက်ကိုထည့်သွင်းစဉ်းစားခဲ့ကြောင်းဝန်ကြီးချုပ်ဖူမီယိုကိရှိဒါကပြောကြားခဲ့ပါဗါရခင်ဝန်ကြီးချုပ်ယိုရှိရှိတဲ့ဆုကတိ သူ희ကိုဝေးဆိုင်ကိုင်းတော်ပြေရှင်းမှုနှိကွေလွန်းတယ်လို့ဝေဖန်ခံရပြီးနောက်ယာဒူးမှာစင်ပေးခဲ့ရတာကြောင့်လက်ရှိခွန်ကြီးချုပ်ကိရှိတာအတွက်လဲကာယောကကျိုတင်ကာဝဲမှုအစီအမံများအဖို့ဒီပင်ချမှတ်ရန်တောင်းအပ်ဖြစ်လာခဲ့ပါတယ်အိမ်မြလာကြမဲ့ဂျပန်နိုင်ငံသားတွေရဲ့လိုအပ်ချက်တွေကိုအပြည့်အဝအာယုံဆိုင်ဖို့တည်ယို့ပို့ဆောင်ရေးကိုကြီးထတာကိုကျွန်တော်ညွှန်ကြားထားပါတယ်လို့ကိရှိတာကပြောကြားခဲ့ပါတယ် ကန်ယိုကာမျိုးပွဲပြောင်းလဲလာပြီဆိုတဲ့တဲ့တင်ကြောင်းနိုင်ငံချို့ကသူ့ရဲ့နေဆက်ထိန်ချုပ်မှုများပုံပုံတင့်ချင်လာနေချိန်တွင်ဂျပန်နိုင်ငံကလည်းနေစင်နိုင်ငံကမှရောက်ရှိလာတဲ့ဥယေ9000ရှိနေရမှာ31000လို့ရှော့ချရင်ရည်ဝဲထားကြသောအာနာပိုင်များကပြောကြားခဲ့ပါသည်။အရေးပေါ်ကြိုတင်ကြော်ငြာမှုထုတ်ပြန်ချတာအရှုပ်ထွေးဖြစ်စေပါတယ်လို့အစိုးရအဖွဲ့အတွင်မှုချုပ်ဟီရိုကာဇူမဆွန်တို့ကဒီဇင်ဘာလ2နှစ်နှစ်ပြတင်းထောင်ရာကိုပြောကြားခဲ့ပါတယ်။နေစင်လေးစိတို့စိုက်ရောက်လာလို့39000တာလက်ခံရန်ကန့်ထားထားတာကြောင့်ကြိုတင်စိုင်းသွင်းမှုများပြုလုပ်နိုင်နေခြင်းတရုပ်ပို့ဆောင်ရေးဝန်ကြီးဌာနမှတာဝန်ရှိသူ ဟီရိုရှီအင်းတို့ကပြောကြခဲ့ပါလဲဂျပန်နိုင်ငံရဲ့မိမိတို့နိုင်ငံသားများရဲ့အင်အားဖက်များအမေရိကန်နေထိုင်ခွင့်ရှိသူများနဲ့တိကျထည့်တွင်စဉ်းစားရမဲ့သူများမှလွှဲ၍ကမ္ဘာတဝန်းမှနိုင်ငံခြားသားဝင်ရောက်မှုကိုဟန့်တားပြီးဖြစ်ပါ